Minglaba can be umdi be the miakamia, Manipin, crane and a town and say Liku, Jonla, say Lee, Taujani, Pipame, Manipin Taujani, Mipada, Dadmi, Miaha, Yama, Yuya, Mahabo, Pedi, Pinaya, Atomwa Pipame, Sanche Nekagada, Utra, Paraguni, Nekane, Sanche Mare, A Utra, Paraguni, Nekane, Sanche Neka, Yonoku, Puezimu Pipare, they did yoke, Lonzon, Pison, Omin, that they yoke to Kuyachi, Nyani Bejaro, Tubayo. တင်းနေကောင်းမြတ်တဲ့ရုပ်တခုရရှိပါတယ်တလင်းငွေတောက်ကြရဲ့တလင်းငွေထပ်ဖြန်နိုင်ရဲ့ကြောင့်သူတို့တွေဟာဒီလာလုံးကိုဟောတဲ့အခါမှာကံကောင်းခြင်းနေနဲ့ပတ်သက်တဲ့အကြောင်းချင်းအရာတွေပဲဟောရပါတယ်ကံကောင်းခြင်းကိုဖြစ်စေလက်သာသမီများကိုဖြစ်စာဖြစ်ပေါ်လာစေနိုင်ပါတယ်သူတို့တွေဟာစွန့်စွန့်စားစားနဲ့လေလောက်ကန်ကြရရှိပါတယ်အဲ့လို စွန့်စွန့်စားစားနဲ့ပညာရေးမှာဖြစ်စေစီးပွားရေးမှာဖြစ်စေနိုင်ငံရေးမှာဖြစ်စေအဲ့လိုနဲ့ပတ်သက်လို့အလွန်ထူးခြားကောင်းမွန်တဲ့အနေအထားမျိုးဖြစ်ပါတယ်အကယ်၍မိဘများအနေနဲ့မိန်းမမယ်ဆိုလို့ရှိရင်ဖြင့်ကျုပ်တို့ကကိုယ်စေရခိုင်နှုံးကိုကောင်းတယ်လို့ပဲဒီယုတ်ကိုဟောရပါဖြစ်ပါတယ်ထို့သဖြင့်နေပြီးတော့တန်တမာရေးရာကွန်ပျူတာနည်းပညာစီးပွားရေးစီးရင်စရာအကြောင်းချင်းရာတွေနဲ့ပတ်သက်လာလ
ဖြစ်နိုင်ပါတယ်မနေ့ဖြစ်ရင်အတွက်အကောင်းဆုံးသောအယောင်တွေကတော့အနီလိမ်မော်ရောင်ဖြစ်မယ်အစိမ်းရောင်တနခါရောင်နဲ့ပတ်သက်လာလို့ရှိရင်ကောင်းပါတယ်အကောင်းဆုံးသောကိင္ကနာနေကမင်္ဂလာကိင္ကနာနေအောင်မြင်စေတဲ့ကိင္ကနာနေကတော့တိရဲ့ငားရဲ့ဆိုတဲ့ကိင္ကနာဖြစ်ပါတယ်လတ်လာပွားပွင့်လင်းမှုအတွက်ကတော့မြောက်ရက်ကိုစတင်ထွက်ကွာပြီးတော့လိုရာသွားကြည့်ပါလုပ်ငန်းသဘောတရားအရလတ်လာပွားကိုဖြစ်စေနိုင်ပါတယ်စမ်းပွင့်တာတော့တောင်ရက်ကိုစတင်ထွက်ခွာပြီးတော့သွားပါတို့မို့တောင်ရက်ကိုမျက်နှာမူပြီးတော့ဖုံပြောတာစကားပြောတာစသည်အားဖြင့်အဲ့လိုလုပ်ပါအာတမှုတွေရှိလိမ့်မယ်လို့ယုံကြည်စွာဖြင့်သွားပါလိမ့်အောင်မြင်မှုတွေရပါလိမ့်မယ်အထူးသဖြင့်ကံကောင်းစေသောစောစောကပြောတဲ့တိတ်တူယုံနဲ့သူပယုံနှစ်ယုံရရှိတဲ့သာသမီခေါင်းများကိုအကောင်းဆုံးအချိန်ခါမှာမွေးဖွားနိုင်ကြပါစေလို့ဆန္ဒပြုဆုတောင်းနှိကုံးချုပ်ပါတယ်ဗျာ။